တင်ဆက်ချိန်ပါရှင်။ကျမတို့လုပ်ငန်းခွင်ထဲရောက်ပြီဆိုရင်ဘဝတက်လန်အတွက်အလုပ်နဲ့ပတ်သက်တဲ့ကျွမ်းကျင်မှုတွေကိုဘယ်လိုဖြည့်ရမလဲ။အလုပ်သမားတွေကျွမ်းကျင်မှုတွေရရှိဖို့အလုပ်ရှင်တွေဘက်ကရောဘယ်လိုတွေထောက်ပံ့ပေးတင်တယ်လဲ။လုပ်ငန်းခွင်ထဲရောက်နေတဲ့တင်ကိုယ်တိုင်ရောအလုပ်နဲ့ပတ်သက်တဲ့ကျွမ်းကျင်မှုတွေပိုပြီးတိုးတက်လာဖို့ခက်ခဲနေသလား။ဒီတစ်ပတ်မှာလုပ်ငန်းခွင်တွင်ကျွမ်းကျင်မှုတွေမြင့်တင်နိုင်ဖို့ရေကြီးယာကမန္တလေးမြို့ကနေဆွေးနွေးထားပါတယ်ရှင်။အလုပ်သမားတိုင်းမှာအလုပ်သမားအခွင့်အရေးတွေရှိပါတယ်။အလုပ်သမားတွေရဲ့အခွင့်အရေးတွေကိုဆွေးနွေးဖို့ရေကြီးယာကအမြဲအဆင်သင့်ရှိနေပါတယ်ရှင်။လုပ်ငန်းခွင်တွင်ကျွမ်းကျင်မှုတွေမြင့်တင်နိုင်ဖို့လက်ရှိဥပဒေတွေထဲမှာဘယ်လိုရှိနေလဲ။ကျမတို့လုပ်နေတဲ့အလုပ်နဲ့ပတ်သက်ပြီးတော့ပိုပြီးကျွမ်းကျင်မှုတွေတိုးတက်လာဖို့အတွက်ဘယ်လိုနည်းလမ်းတွေနဲ့လေ့လာသင်ယူနိုင်မလဲဆိုတာကိုကျမတို့ဒီနေ့ဆွေးနွေးဖို့နေပယ်တီတီမှာတာဝန်ထမ်းဆောင်နေတဲ့ဝန်ထမ်းတွေဥပဒေရေးရာကျွမ်းကျင်သူတွေစွမ်းရည်မြင့်သင်တန်းကျောင်းကဆရာဆရာမတွေအဲ့ဒါအပြင်ဥဆောင်ဆွေးနွေးဖို့ဆရာဆရာမတွေအားလုံးကိုကျမတို့ဖိတ်ခေါ်ထားပါတယ်။အခုဆိုအားလုံးလည်းရောက်နေကြပါပြီရှင်။ကျမတို့လုပ်ငန်းခွင်အတွင်းကျွမ်းကျင်မှုတွေမြင့်တင်နိုင်ဖို့အတွက်ဘာတွေအဟန့်အတားတွေဖြစ်နေရလဲ။အလုပ်သမားတွေကျွမ်းကျင်မှုတွေရရှိဖို့ဥပဒေပိုင်းကဘယ်လိုရှိလဲဆိုတော့ကျမစပြီးတော့ပြောပြပေးချင်ပါတယ်ရှင်2014ခုနှစ်ကကောက်ယူခဲ့တဲ့လူဦးရေနဲ့အိမ်အကြောင်းအရာတကောင်စီအရအသက်15နှစ်ကနေ29နှစ်အတွင်းလူငယ်လူရွယ်တွေမှာအလုပ်လက်မဲ့ရာခိုင်နှုန်း9.9%ရာခိုင်နှုန်းရှိပြီးနိုင်ငံရဲ့ပြန်အလုပ်လက်မဲ့ရာခိုင်နှုန်းထက်ပိုများတယ်လို့ဆိုထားပါတယ်။အလုပ်ကံခွင့်လန်းရှားပါတာ၊ဤပညာလက်လန်းမိမှုနည်းပါတာ၊တင်ယူလေ့လာနိုင်မဲ့အခွင့်အလမ်းနည်းပါတာတွေကအလုပ်ကံခွင့်လန်းနဲ့ကျွမ်းကျင်လုပ်သားပေါ်ပေါက်လာရေးအတွက်အဓိကအဟန့်အတားတွေလည်းဖြစ်ပါတယ်။2013ခုနှစ်အလုပ်ကံနဲ့ကျွမ်းကျင်မှုဖွံ့ဖြိုးတိုးတက်ရေးဥပဒေမှာတော့အလုပ်ရှင်တွေအနေနဲ့အလုပ်ကိုင်ဆိုင်ရာကျွမ်းကျင်မှုမြင့်မားတိုးတက်လာစေဆောင်ရွက်ပေးဖို့လေ့ကျင့်ရေးအစီအစဉ်တွေကိုကျွမ်းကျင်မှုဖွံ့ဖြိုးတိုးတက်ရေးအဖွဲ့ရဲ့မူဝါဒနဲ့အညီဆောင်ရွက်ရမယ်လို့ဖော်ပြထားပါတယ်။ဒါအပြင်အလုပ်သမားတွေကိုပေးချေရတဲ့စုစုပေါင်းလုပ်အားကလစာရဲ့3.5%ရာခိုင်နှုန်းအောက်ထက်မနည်းတဲ့ငွေကိုရန်ပုံငွေထူထောင်ထည့်ဝင်ပြီးအလုပ်သမားတွေရဲ့ကျွမ်းကျင်မှုဖွံ့ဖြိုးရေးအတွက်ဆောင်ရွက်ပေးရမယ်လို့ဖော်ပြထားပါတယ်။ကျမတို့အလုပ်သမားတွေလုပ်ငန်းဝင်တွေမှာကျွမ်းကျင်မှုတွေမြင့်တင်နိုင်မှုအတွက်ဆိုလက်ရှိဥပဒေထဲမှာဆိုလို့ရှိရင်2013အလုပ်ကိုင်တဲ့ကျွမ်းကျင်မှုဖွံ့ဖြိုးတိုးတက်ရေးဥပဒေဆိုတာရှိပါတယ်။အဲ့ဒီဥပဒေတွေကဘယ်လိုအချက်တွေကတော့ကျမတို့တကယ်လက်တွေ့လုပ်ငန်းခွင်တွေမှာရနေပြီလေ။ဘယ်လိုအချက်တွေကတော့ရရှိဖို့ခက်ခဲနေသေးလဲဆိုတော့ကျမတို့ဒီနေ့ဆွေးနွေးသွားမှာဖြစ်ပါတယ်။အရင်ဆုံးကျမတို့ရဲ့ဥဆောင်ဆွေးနွေးမဲ့ဆရာဆရာမတွေနဲ့မိတ်ဆက်ပေးကြပါရရှင်။ဟိုဘက်စလုံးမှာထိုင်နေတာကတော့ဆရာမဒေါ်အေးမွန်ဆိုပါ။ဆရာမကတော့မန္တလေးတိုင်းဒေသကြီးအလုပ်သမားညွှန်ကြားရေးဦးစီးဌာနညွှန်ကြားရေးမှူးပါရှင်။ဆရာမဘေးမှာထိုင်နေတာကတော့ဆရာဦးမောင်မောင်ဦးပါရှင်။ဆရာကတော့မန္တလေးတိုင်းစက်မှုဆောင်စီမံခန့်ခွဲမှုကော်မတီအတွင်းရေးမှူးပါ။ဆရာဘေးမှာထိုင်နေတာကတော့မက်ကျွယ်ဖြိုးဖြိုးအေးပါရှင်။အောင်မြင်မှုသင်တန်းကျောင်း partnership manager ပါရှင်။အမဘေးဒီဘက်အစွန်ဆုံးမှာထိုင်နေတာကတော့ဆရာမဒေါ်တင်နေရွှေပါ။ဆရာမကတော့ပန်တာချီမြင့်အထည်အလိမ့်နဲ့အချောကိုင်ဆက်ယုံအထွေထွေမန်နေဂျာဖြစ်ပါတယ်ရှင်။ဦးဆောင်ဆွေးနွေးမယ့်ဆရာဆရာမတွေအရင်ဆုံးတစ်ခုမေးချင်ပါတယ်။အဲ့ဒါကဆရာဆရာမတို့လုပ်ငန်းခွင်စဝင်တဲ့အချိန်အလုပ်ထဲကိုစရောက်တဲ့အချိန်မှာကိုကဒီအလုပ်မှာမကျွမ်းကျင်သေးဘူး။မကျွမ်းကျင်သေးတဲ့အချိန်မှာကိုအလုပ်လုပ်နေရင်းနဲ့ဘလို့အလွဲချော်တွေဖြစ်ခဲ့လဲဒီလိုမျိုးပေါ့အမှတ်တရလေးတစ်ခုခုပြန်ပြောပြပေးပါလား။အရင်ဆုံးဆရာမဒေါ်အေးမွန်စုကစပြီးတော့ပြောပြပေးပါလားရှင်။အမတခြားဌာနတစ်ခုမှာအငယ်တန်းစီးနဲ့ဝင်ပြီးအလုပ်လုပ်တယ်။အဲ့ဒီ attendance လက်မှတ်ထိုးတဲ့နေရာမှာအမကမသိဘူးရောက်ပြီးတရက်နှစ်နေတော့ attendance ထိုးရမယ်ဆိုတော့အမထိုးလိုက်ရောထိုးထည့်လိုက်။နောက်ကျအမကိုငါရဲ့အရာရှိကခေါ်တွေ့တယ်။ဘာဖြစ်လို့လဲဆိုတော့အမကအဲ့ attendance ကိုမှင်နီးနဲ့ထိုးလိုက်တာ။မသိဘူးအမကလည်းမှင်နီဆိုတာကိုကဒီလိုပဲတွေ့တဲ့ဟာနဲ့ထိုးလိုက်တာပေါ့နော်။အနီအောင်ဆိုတာကအရေးကြီးတဲ့ထိတ်တန့်လေးဝက်တွေပိုင်းမှာသုံးတယ်ဒီလိုမှင်နီဆိုတာမှင်နီတားခံရတယ်တွေဘာလို့ဆိုတာကြတော့ဒါပြစ်မှုတွေပြစ်ဒဏ်တွေအဲ့လိုဟာမျိုးပေါ့အမကမသိဘူးရောက်ခါစားတရနှစ်ဆိုတော့အဲ့ဒါကတော့တကယ်အမအတွက်မှတ်တရပါဟုတ်ကဲ့ဆရာမဟုတ်ကျေးဇူးပါနော်ဟုတ်ဆရာအနေနဲ့ရောဆရာဦးမောင်အောင်အနေနဲ့ရောဘယ်လိုများအမှတ်တရများရှိလဲဝေမျှပေးပါအောင်ကျွန်တော်ကတော့လုပ်ငန်းရှင်ရဲ့တာဖြစ်တဲ့အတွက်တိတ်တော့ခက်ခဲမရှိပါဘူးလူသမားကတော့အချိန်လေးနဲ့ရှိတာပေါ့တိုးတော်လည်းပဲကျွန်တော်တို့ကတော့မရှိအောင်လို့ပေါ့တက်နိုင်ဆုံးဖော်ဝေးနဲ့ကိုယ့်ရဲ့မိသားစုစိတ်ဓာတ်နဲ့ကျွန်တော်တို့ကပူးပေါင်းဆောင်ရွက်တဲ့နေသားလေးတွေလုပ်ခဲ့ရတယ်ဆိုတော့အမှတ်တရလေးတွေတော့ရှိခဲ့တာပေါ့ဗျာဟုတ်ကဲ့ပါဆရာဝေမျှပေးတာကျေးဇူးတင်ပါတယ်ဟုတ်မက်ကျွယ်ဖြိုးဖြိုးအနေနဲ့ရောဗာများဖြစ်မလဲရှင်ကိုပထမဆုံးစပြီးတော့လုပ်ရတဲ့လူကြီးကဂျာမန်အမျိုးသမီးပေါ့နော်ဒီတနေ့သူနဲ့ communication လုပ်တာသူပြောတဲ့စကားကိုကနားလဲတယ်ဒါပေမဲ့ကိုသူ့ကိုပြန်ပြောဖို့ခက်တယ်နိုင်ငံခြားသားပေါ့နော်တခြား local တွေကစကားမပြောရဲဘူးအဲ့တော့အပြင်ကိုသွားလိုက်တာနဲ့သူတို့တွေကမှားလိုက်တဲ့စကားတွေကိုနိုင်ငံခြားသားကိုပြောဖို့အတွက်ကိုအမက corridor ပေါ်မှာထဲတဲ့ကိုရုံးခန်းထဲကိုမဝင်ခင်မှာအမြဲတမ်းလေ့ကျင့်ပြီးတော့မှဝင်ရတယ်အဲ့မှတ်တရလေးရှိခဲ့ပါတယ်ဟုတ်ကဲ့စိတ်ဝင်စားဖို့ကောင်းပါတယ်ဟုတ်ဆရာမဒေါ်တင်ရွှေအနေနဲ့ရောဗာများဖြစ်မလဲဟုတ်အင်္ဂလိပ်စာသင်တန်းကိုအကြိမ်ပေါင်းများစွာသင်တန်းပေါင်းများစွာအမတို့လည်းတက်ကြတယ်ပေါ့တကယ်တမ်းလုပ်ငန်းခွင်ဝင်တဲ့အချိန်ကျတော့နိုင်ငံသားစီကနေအမချုပ်ခလေးကိုတောင်းဖို့အတွက်ဗမာငွေလိုချင်နေဆိုတာကို
တော်တော်ကိုခက်ဟိုပြောခဲ့ရပါတယ်ဒါပေမဲ့နောက်တစ်ခုမှအမတို့ကုမ္ပဏီကိုနာမည်ကိုအသုံးချပြီးတော့မှလိမ်လည်မှုတစ်ခုလုပ်လိုက်တယ်အမကတအားကိုစိတ်ဆိုးသွားပြီးတဲ့အချိန်ကျတော့အဲ့ချိန်မှာပဲချောမွေ့နဲ့ငါနင့်ကိုလုံးဝမယုံဘူးဆိုတဲ့ဟာမျိုးအင်္ဂလိပ်လိုပြတကြီးထွက်သွားပါတယ်အဲ့တော့အတွေ့အကြုံရဆိုရင်တော့ရံဖြစ်ရင်ပို့ပြီးတော့မှခက်ခဲတဲ့ဘာသာစကားကအလိုလိုထွက်သွားတတ်ပါတယ်အဲ့တော့ဘာပဲတင်ထားဘာမှအလကားမဖြစ်ပါဘူးလို့ဟုတ်ကဲ့ဟုတ်ဆရာဆရာမတို့ရဲ့အတွေ့အကြုံတွေကအရန်စိတ်ဝင်စားဖို့ကောင်းပါတယ်နော်ဟုတ်ကဲ့ကျမတို့လုပ်ငန်းခွင်အတွင်းမှာကျွမ်းကျင်မှုတွေပို့ပြီးတော့တိုးတက်လာဖို့အတွက်ဘာတွေကခက်ခဲနေရလဲဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့အရေးကြီးအဖွဲ့သားတွေကလူငယ်တချို့နဲ့တွေ့ဆုံမေးမြန်းထားတာရှိပါတယ်အခုသူတို့ရဲ့စကားသံတွေကိုကျမတို့အတူတူကြည့်ကြရအောင်ပါရှင်တချို့အလုပ်ကိုင်နေဆိုရင်တော့တင်တန်းတက်ဖို့အချိန်ရှိတယ်တချို့အလုပ်မှာဆိုလို့ရှိရင်တော့မရှိပါဘူးဘာလို့ဆိုတော့သူတို့တွေကအချိန်ပြည့်ပေါ့နော်အချိန်ပြည့်သူတို့အလုပ်ကိုပဲဦးစားပေးစေခြင်းနဲ့ပြီးကြလို့ရှိရင်တပြင်းတင်တန်းကိုတက်စေခြင်းလို့ရှိရင်သူတို့စီကခွင့်ပြုချက်ရမှသာလင်တက်ရတာပေါ့နော်ငွေကြေးလည်းပါမယ်ပြီးကြလို့ရှိရင်သွားရဲလာတဲ့ဟာပေါ့နော်အဲ့ဒါကြီးလည်းပါမယ်ပြီးကြလို့ရှိရင်အချိန်ပေါ့နော်အလုပ်လုပ်နေတဲ့သူဖြစ်တဲ့အတွက်အချိန်ကလည်းအတိုင်းအတာတစ်ခုထိပါမယ်လို့တော့ထင်တယ်ပေါ့နော်ဒီအလုပ်ကိုထပ်ပြီးမြင်ဖို့တင်တန်းတက်ဖို့အတွက်ဆိုရင်တော့ဒီအလုပ်ရှင်တွေပေါ်မှာပေါ့ဒီကျွန်တော်တို့အလုပ်သမားတွေတင်တန်းတက်ဖို့အချိန်ခွင့်တောင်းရင်တော့အလုပ်ရှင်တွေပေါ်မှာအများကြီးမူတည်တယ်ခင်ဗျတခါတလေကြလို့ရှိရင်အလုပ်ဆင်းရတယ်ဆိုလို့ရှိရင်တော့တင်တန်းချိန်နဲ့ကြိုက်သွားတယ်ဆိုလို့ရှိရင်တော့ကိုယ့်တော့ကအဲ့ဒါအနှောက်အယှက်တော့ဖြစ်တယ်ပေါ့နော်ကိုလိုချင်တဲ့နေရာရဖို့အတွက်လည်းဒီတင်တန်းတက်မှရမယ်ဒီအလုပ်ခွင့်ကိုလည်းမထိခိုက်အောင်လို့အချိန်လေးတွေနဲ့အလုပ်ရှင်တွေအလုပ်သမားတွေညှိပြီးတော့ပေးစီချိန်တယ်ပေါ့ကျမတို့ဒီမှာဆိုရင်တော့လူငယ်တွေသူတို့ကြုံခဲ့ရတဲ့အခက်အခဲတွေပြောခဲ့တာပေါ့အခုကျမတို့ဒီနေ့ဆွေးနွေးပွဲတွေမှာရောက်နေတဲ့ဆွေးနွေးမဲ့သူတွေအနေနဲ့ရောလုပ်ငန်းခွင်ကိုစဝင်မဲ့အချိန်မှာကိုကကျွမ်းကျင်မှုတွေမရှိသေးဘူးအဲ့အချိန်မှာလုပ်ငန်းခွင်ဝင်ဖို့ဘယ်လိုအခက်အခဲတွေကြုံခဲ့ရလဲအဲ့ဒီဥပမာလေးကျမတို့ကြားချင်ပါတယ်ရှင်လက်ထောင်ပြီးတော့ဆွေးနွေးပြပါအောင်ဟုတ်ကဲ့တကယ်အလုပ်လျှောက်တဲ့အခါ experience ဆိုတဲ့အတွေ့အကြုံကျွန်တော်ကအလုံးမရှိလို့အလုပ်လျှောက်တာသူကအတွေ့အကြုံဆိုတော့ဘွဲလက်မှတ်ကြည့်တာပြနိုင်တာတကယ်တမ်းညာအဆင်မပြေခဲ့ဘူးအစိုးရအနေနဲ့ဝန်ကြီးဌာနဆိုင်ရာတွေပူးပေါင်းပြောပေါ့ကျောင်းနေမှာစာတွေ့တာမှကပဲတက်ဆိုင်ရာဘာသာနယ်ပယ်အလိုက်ပေါ့အလုပ်ခွင်တင်တန်းတွေမှာတခါတည်းလှုပ်ပြီးတော့ဘွဲလက်မှတ်တွေထုတ်ပြီးရင်ဖြင့်ကျွန်တော်တို့ဘွဲရလူငယ်တွေဂုဏ်ယူစွာဖြင့်အလုပ်လုပ်နိုင်မှာဖြစ်ပါတယ်ဒါမှလည်းအလုပ်ရှင်ဘက်မှလည်းထိုက်တန်တဲ့လာတာနဲ့ပေးရနိုင်မှာဖြစ်ပါတယ်အလုံးကျေးဇူးတင်ပါတယ်ဗျဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ပါဆိုတော့ဒီကိုဆွေးနွေးသားသလိုပဲဒီအလုပ်ခွင်စဝင်မဲ့ချိန်မှာအခက်အခဲဖြစ်ခဲ့တဲ့နောက်တစ်ယောက်ဘယ်သူများရှိအောင်မလဲရှင်ကျွန်တော်မေးချင်တာကဘာလဲဆိုတော့အဲ့လိုမျိုးကျွမ်းကျင်မှုတွေလည်းပါမယ်ကျွမ်းကျင်မှုတွေပါပြီးတော့ကျွန်တော်တို့ကလုပ်ငန်းတွေ့ကြုံရမယ်လုပ်ငန်းခွင်တွေအတွက်ကျွန်တော်တို့သက်ဆိုင်ရာအဖွဲ့အစည်းတွေနဲ့အဲ့လိုလုပ်ငန်းရှင်တွေကနေကျွန်တော်တို့အတွက်ဖန်တီးပေးနိုင်မပေးနိုင်ဘူးကျွန်တော်အကြောင်းသားတွေပေါ့အဲ့လိုမေးချင်ပါတယ်ဟုတ်ကဲ့ပါဟုတ်အခုဘက်ကမှလည်းလက်ထောင်ထားပါတခါတည်းမေးလိုက်မယ်နော်အမဗာများဆွေးနွေးချင်တာလည်းမသိဘူးရှင်ဟုတ်စေးကန်တရားဖြစ်ဖို့အတွက်ကျွန်တော်အများကြီးပြင်ဆင်ခဲ့တယ်ဒါပေမဲ့တကယ်တမ်းလုပ်တဲ့အခါမှာကျွန်တော်အယောင်စေးအနေနဲ့ကျွန်တော်စိတ်ဝင်စားတဲ့နယ်ပယ်မှာကျွန်တော်လုပ်ခဲ့ရတဲ့အတွက်ကျွန်တော်ရဲ့စိတ်ရထက်သန်မှုတွေကျွန်တော်ရည်ရွယ်ချက်တွေကျွန်တော်ရဲ့အောင်မြင်ခြင်းနဲ့စိတ်တွေပျောက်ခဲ့ရတယ်ကျွန်တော်မေးချင်တာတစ်ခုကဝန်ထမ်းကောင်းကိုလိုချင်လို့ရှိရင်တင်ကိုယ်တိုင်ရောအလုပ်ရှင်ကောင်တရားဖြစ်ဖို့မလိုဘူးလားဆိုတာပါပဲရှင့်ဆိုတော့ဟုတ်ကဲ့ပါဝန်ထမ်းကောင်းလိုချင်အလုပ်ရှင်ကောင်းဖြစ်ဖို့မလိုဘူးလားဆရာအနေနဲ့ဘယ်လိုများအမြင်ရှိလဲလုပ်ငန်းရှင်ကောင်းဖို့ဆိုတာတဲ့ကိုတိုင်ကအလုပ်သမားကလည်းအလုပ်ထဲမှာထဲဝင်လုပ်ကိုင်ဆောင်ရဖို့လိုပါတယ်မကျွမ်းကျင်တဲ့ဘာသာရပ်နဲ့ဝင်လာတယ်တကယ်လို့ရတာကြတော့အခြားလုပ်ငန်းဖြစ်နေတယ်ဒါမျိုးလေးတွေရှိပါတယ်ဒါအားလုံးပဲကဲတော့လုပ်ငန်းခွင်မှာဒါမျိုးတွေ့ပါတယ်တိုးတော်လည်းပဲမိမိရဲ့ကျွမ်းကျင်ရာလုပ်ငန်းနယ်ပယ်ကိုရောက်ဖို့အတွက်ကိုဘာပဲပြောအနစ်နာခံပြီးတော့မှဝင်ပြီးတော့မှထဲဝင်လုပ်ဖို့လိုပါဖြစ်ပါတယ်အဲ့လိုလုံရင်ထဲမှာဒီလုပ်ငန်းရှင်ကလည်းမိမိအောက်မှာရှိတဲ့လူသမားတွေရဲ့အရေးချင်းကိုစောင့်ကြည့်နေပါတယ်ကျေးဇူးပါဟုတ်နော်စောင့်ကြည့်နေပါတယ်နော်အဲ့လိုလေးဝင်ပြီးတော့စောင့်ရမယ်ဆိုရင်မိမိရဲ့ရည်မှန်းချက်ကိုတိတိကျကျမှရောက်ရှိလိမ့်မယ်လို့အန်ကယ်ကတော့အဲ့လိုပဲအကြံပြုဆွေးနွေးလို့ဟုတ်ကဲ့ကျေးဇူးတင်ပါတယ်နော်ဟုတ်ကဲ့ဆရာကျေးဇူးပါရှင်ဆော့ကဒီကအကိုတွေဆွေးနွေးသွားတဲ့အတိုင်းပဲဒီလုပ်ငန်းဝင်စဝင်မဲ့အချိန်မှာသူတို့အနေနဲ့အခက်အခဲတွေကြုံခဲ့ရတယ်ပေါ့အဲ့ဒါကကျမတို့ဒီ2023အလုပ်ကိုင်တဲ့ကျွမ်းကျင်မှုဖွံ့ဖြိုးတိုးတက်ရေးဥပဒေတွေမှာဆိုလို့ရှိရင်လည်းအလုပ်ရှင်တွေဘက်ကနေပြီးတော့အလုပ်သမားတွေဟိုတလပေးရတဲ့လစာရဲ့3.5%ကိုဒီတင်နန်းနေဖွင့်မှုအတွက်ရန်ပုံငွေပြန်ထည့်ပြီးတော့သုံးရမယ်သူတို့ရန်ပုံငွေပြန်ထည့်ပေးရမယ်ဒါကဒီလိုမျိုးလုပ်ငန်းခွင်အကျိုးတင်နန်းနေနောက်လုပ်ငန်းခွင်အတွင်းကျွမ်းကျင်မှုတင်နန်းနေဖွင့်မှုအတွက်ဆိုပြီးတော့ပါပါတယ်ဒါပေမဲ့အဲ့ဒါကကျမတို့မြင်နေရအလုပ်ရှင်တွေဘက်ကထည့်သွင်းတာလည်းမတွေ့ရဘူးဒီလိုတင်နန်းနေလည်းကျမတို့မတွေ့ရပါဘူးဆိုတော့ဆမတော်အေးမွန်ဆိုမေးချင်ပါတယ်ဒီဥပဒေကအသက်မဝင်တာလားရှင်ဒါမှမဟုတ်တကယ်လက်တွေ့ကျင့်သုံးနေတဲ့သူတွေရောရှိရလားရှင်
ဥပဒေထဲမှာတော့ဒီ3.5ရာခိုင်နှုန်းဟာရန်ပုံငွေအတွက်ထည့်ဖို့အတွက်ပါပါတယ်အဓိကကကျ facility ပေါ့နော်သင်တန်းကျောင်းတွေအဲ့လိုမျိုးအများကြီးတွေမပေါ်ပေါက်သေးဘူးပေါ်ပေါက်ပြီဆိုရင်တော့ကိုကလည်း facility လည်းပြည့်ပြီးသင်တန်းကျောင်းတွေလည်းရှိနေပြီဒီကလည်းပတ်စံထည့်ထားတယ်ဆိုရင်တခါတည်းချိန်ပြီးတော့လှုပ်ဆောင်နိုင်တာပေါ့နော်အခုလောလောဆယ်ကတော့ရန်ပုံငွေထည့်တဲ့ကိစ္စလည်းမထည့်ကြသေးဘူးပေါ့ဒါပေမဲ့ဒီရန်ပုံငွေကိုလည်းအလုပ်ရှင်တွေဘက်ကနေသူတို့ကများတယ်ဆိုတဲ့ပြောဆိုမှုတွေလည်းရှိလာတယ်အဲ့ဒါကြောင့်လို့ကျမတို့ဒီ2013ခုနှစ်လောက်ကန်ကျွမ်းကျင်မှုဖွံ့ဖြိုးတိုးတက်ရေးဥပဒေကိုလည်းပြင်ဆင်မှုအတွက်ရှိတယ်ပြင်ဆင်ပြီဆိုလဲဒါကို 0.5 အစားထပ်ရောမလားနိုင်ငံတော်ကရောထပ်ပြီးတော့ထောက်ပံ့မှုပေါ့လေပေးမလားအဲ့ဒါကြီးပါနိုင်ပါတယ်အခုပြင်ဆင်နေပါတယ်နော်ဟုတ်ကဲ့ဆရာမကျေးဇူးပါရှင်ဟုတ်ကျမတို့ဒီနေ့ဆွေးနွေးသွားတဲ့သူတွေမှာထပ်ပြီးတော့ကျမတို့ထပ်ယူပါမယ်လုပ်ငန်းခွင်တွေကိုကိုကဝင်နေပြီဒါပေမဲ့ကိုယ့်ရဲ့ဘဝတက်လန်းအတွက်ဒီကျွမ်းကျင်တဲ့သင်တန်းတွေတက်ဖို့အတွက်အခက်အခဲတွေရှိနေတယ်အဲ့ဒါကအလုပ်ရှင်ဘက်ကနေပြီးတော့အချိန်မပေးဘူးခွင့်မပြုလို့မတက်ရဘူးဆိုတဲ့သူတွေရဲ့ဘက်ကဆွေးနွေးချက်တွေကိုကျမတို့ကြားချင်ပါတယ်ရှင်ကျွန်တော်ဟိုတယ်မှာလုပ်တယ်ဟိုတယ်မှာလုပ်တယ်ဆိုငါဘယ်ချိန်မှာဟိုတယ်မန်နေဂျာဖြစ်ရမယ်ပေါ့နော်စားသောက်ဆိုင်မှာလုပ်တယ်ဆိုလည်းငါဘယ်ချိန်မှာ chef ဒါမှမဟုတ်လို့ရှိရင်မန်နေဂျာဖြစ်ရမယ်ဆိုတော့ကျွန်တော်တို့လူငယ်တွေရဲ့အိမ်မက်တွေရှိရပါတော့အဲ့လိုအိမ်မက်တွေရှိဖို့ဆိုတာလည်းကျွန်တော်တို့ကတင်တန်းကျောင်းတွေကိုပြောချင်နောက်တဲ့တစ်ခုကတင်တန်းကျောင်းတွေကဘာလဲဆိုခုမြန်မာနိုင်ငံမှာဆိုတင်တန်းကျောင်းတွေကမှုလို့ပေါက်နေရပါတော့အဲ့ဒီပုံမှာဟိုတင်တန်းကလည်းဒီလိုတင်တယ်ဒီတင်တန်းကလည်းဒီလိုတင်တယ်တင်ရတယ်ဆိုပေမဲ့ဒါပေမဲ့ကျွန်တော်တို့လူငယ်တွေကမျှော်လင့်ချက်နဲ့ဆိုတော့ဗျာဒီတင်တန်းကိုတက်တယ်ကျွန်တော်တို့ senior ကြီးတွေကဥပမာ English skill တွေပါတက်ဆိုကျွန်တော်တို့ senior ကြီးတွေကပေါ့နော် Bell company မှာကျွန်တော်တို့တွေပေါ့အလုပ်တွေလုပ်နေပြီလစာဘယ်လောက်ကြီးရေဆိုတော့အာမခံချက်တွေကမရှိရတော့ကျွန်တော်တို့လူငယ်တွေကဘာဖြစ်လဲဆိုလို့ရှိရင်ဒီတင်တန်းကျောင်းတွေမှာယုံကြည်မှုလည်းအားနေတာပေါ့နော်အဲ့လိုမျိုးဖြစ်နေတဲ့အတွက်မှာပေါ့နိုင်ငံတော်အစိုးရအနေနဲ့ပေါ့ကြီးကြပ်ပြီးတော့မှဒီတင်တန်းကျောင်းတွေပေါ်မှာစံတစ်ခုသတ်မှတ်ပေးစေချင်ပါတယ်ဒီစံတွေပြည့်မီမှလည်းဒီတင်တန်းကျောင်းကိုဖွင့်ခွင့်ပေးစေချင်တယ်ပေါ့နော်အဲ့ဒီပေါ်မှာကျွန်တော်ဆွေးနွေးလိုပါတယ်အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ပါရှင်ပြင်ကဒီကျွမ်းကျင်မှုတင်တန်းတွေနဲ့ပတ်သက်ပြီးစံတစ်ခုသတ်မှတ်ပေးဖို့ဆိုတဲ့ဟာကိုဘတ်ဂျက် view ကိုဖြည့်စေချင်ပါတယ်အမကလည်းဒီတင်တန်းကျောင်းတွေဖွင့်နေတဲ့သူတင်တန်းကျောင်းတွေဘက်ကသူဆိုတော့ဒီပေါ်မှာဘယ်လိုများအမအနေနဲ့အကြံပြုချင်လဲရှင်မောင်လေးခုနပြောသလိုပေါ့နော်မြန်မာနိုင်ငံမှာသင်တန်းကျောင်းတွေအများကြီးရှိတယ်။ဒါပေမဲ့သူတို့တင်ပေးလိုက်တဲ့သင်တန်းကလည်းတစ်ခုနဲ့မတူဘူး။ဒီအလုပ်သမားဝန်ကြီးဌာနရဲ့အောက်မှာမြန်မာနိုင်ငံသားများအလုပ်အကင်ကျွမ်းကျင်မှုစံသတ်မှတ်ပြဋ္ဌာန်းရေးအဖွဲ့ဆိုပြီးတော့တခြားဝန်ကြီးဌာနတွေနဲ့အကုန်လုံးပူးပေါင်းဆောင်ရွက်ပြီးတော့အဲ့ဒီအဖွဲ့တစ်ဖွဲ့ရှိပါတယ်။အဲ့ဒီအဖွဲ့ကမြန်မာနိုင်ငံမှာရှိနေတဲ့ဒီလုပ်သားများရဲ့အလုပ်ကင်တွေနဲ့ပတ်သက်ပြီးတော့စံသတ်မှတ်ပြဋ္ဌာန်းရေးဟာကိုလုပ်နေပါတယ်။အဲ့တော့ကကြတော့နောက်ပိုင်းတွေမှာဆိုလို့ရှိရင်ဒီ NSSA အဖွဲ့နဲ့ချိတ်ပြီးတော့မြန်မာနိုင်ငံမှာရှိနေတဲ့သင်တန်းကျောင်းတွေအကုန်လုံးကဒီစံတစ်ခုတည်းကိုဖြစ်အောင်လို့ဆိုပြီးတော့ခါကြတော့အခုဆောင်ရွက်နေပါတယ်ခုနက2013ကဒီအလုပ်အကင်ကျွမ်းကျင်မှုပေါ့နော်ဖွံ့ဖြိုးတိုးတက်မှုဥပဒေကအခုပြန်ဆွဲနေပါတယ်အဲ့ပြန်ဆွဲပြီးတော့နောက်တစ်ခါပြန်ပြီးအသက်ဝင်လာပြီဆိုလို့ရှိရင်ဒီမြန်မာနိုင်ငံမှာရှိနေတဲ့သင်တန်းကျောင်းတွေအကုန်လုံးကဒီ NSSA ရဲ့အောက်မှာပဲ Accredited Training Center ဖြစ်ရမှာပါအခုဆိုလို့ရှိရင်လည်းအမားတို့သင်တန်းကျောင်းတွေအများကြီးပဲဒီလုံးလိုက်တဲ့သင်တန်းကျောင်းတွေအကုန်လုံးကဒီ NSSA ရဲ့အောက်မှာပဲရှိတဲ့ဒီ Accredited Training Center ဖြစ်အောင်လို့အမားတို့လျှောက်ထားပါတယ်ဒါကြောင့်မလို့သင်တန်းသားအနေနဲ့ကကိုတက်မဲ့သင်တန်းကိုရွေးချယ်ဖို့လိုပါတယ်စနစ်တကျရှိတဲ့သင်တန်းဖြစ်ဖို့လည်းလိုပါတယ်အရေးကြီးပါတယ်ဟုတ်ကဲ့ကျေးဇူးပါကျွန်တော်တို့ဒီနေ့ဆွေးနွေးပွဲထဲမှာဆိုလဲ NSSA ကဆရာရောက်နေပါတယ်ရှင်ဆရာအနေနဲ့ဒီစံသတ်မှတ်မှုအတွက်ဘယ်လိုအဆင့်ရောက်နေပြီလဲဆရာဒါနည်းနည်းလောက်ဆွေးနွေးပေးပါအောင်အားလုံးသိအောင်လက်ရှိမှာတော့ကျွန်တော်တို့ကလုပ်ငန်းခွင်တွင်းမှာလုပ်ငန်းခွင်တွေ့ကြုံရည်တွေကကျွမ်းကျင်မှုတွေရှိနေပြီးတဲ့လူတွေကိုအတိမတ်ပြုလက်မှတ်ထုတ်ပေးတဲ့စနစ်ကိုတော့ပထမဦးစားပေးအနေနဲ့ဆောင်ရွက်နေပါတယ်အဓိကတော့ကျွမ်းကျင်မှုစနစ်နဲ့စနစ်ကိုကျွန်တော်တို့ဒါစစ်ဆေးကပ်ဖြတ်ခြင်းဆောင်ရွက်တယ်ကျွန်တော်တို့ကတော့ဒါ recognition of prior learning ပေါ့လေကျွန်တော်တို့သူ့မှာငကိုရှိနေတဲ့ကျွမ်းကျင်မှုတွေငကိုလေးလာထားတဲ့ဟာတွေကိုအတိမတ်ပြုလက်မှတ်မရှိဘူးဆိုတဲ့ပြဿနာကိုဖြေရှင်းနိုင်မှုအတွက်ကျွန်တော်တို့စစ်ဆေးကပ်ဖြတ်ပြီးတော့လက်မှတ်ထုတ်ပေးတာပါလုပ်ငန်းရှင်တွေနဲ့ဒီလုပ်သားတစ်ယောက်ကဘယ်အဆင့်ထိတိတိကျကျတက်မြောက်တယ်ဆိုတာမျိုးကို तू ကသိလို့တာပဲခုကျွန်တော်တို့ကလုပ်ငန်းတာဝန်ပေးချင်တာဒါပေမဲ့ तू ကလုပ်ငန်းတွေ့ကြုံ2နှစ်ရှိတယ်3နှစ်ရှိတယ်ဒါပြောတာဘယ်လောက်ထိ तू ကျွမ်းကျင်မှုတွေရှိနေလဲဆိုတာမျိုးကိုကျွန်တော်တို့ကလုပ်ငန်းရှင်တွေနဲ့သေချာမသိနိုင်တဲ့အတွက်ဒီဟာကိုအဓိကသွားကျင်တာလည်းဖြစ်ပါတယ်ဆရာဒါပေါ်ပေါက်လာဖို့နီးစပ်နေပြီလားဒီစစ်ဆေးကပ်ဖြတ်မှုတွေနဲ့တူတင်တန်းကျောင်းတွေပေါ်ပေါက်လာဖို့ကိုဆက်သွားနေတယ်နောက်ပြီးတော့အလုပ်ကိုင်23မျိုးကနေအပြင်ဟောပြီးနိုင်ငံတကာလည်းကူးပြောင်းမှုများတဲ့ရွှေ့ပြောင်းသွားလာမှုများတဲ့ဒါမျိုးအလုပ်ကိုင်မျိုး90လောက်ကိုရွှေ့ပြီးတော့ကျွန်တော်တို့ကစံသတ်မှတ်ချက်တွေလည်းဆက်လက်လုပ်သွားမယ်အဆင့်1နဲ့2ပြီးသားအလုပ်ကိုင်တွေတွေ့ကြတော့လဲကျွန်တော်တို့ကအဆင့်3လို့အဆင့်4တို့ရှိဆက်ပြီးတော့တက်နိုင်မှုအတွက်လည်းဆောင်ရွက်နေပါတယ်ဟုတ်ကဲ့ကျေးဇူးပါဆရာဟုတ်ဆိုတော့ကျမတို့ဒီ NSSA ဘက်ကတင်နန်းဆင်းသွားတဲ့သူတွေသူတို့ဒီကတင်နန်းဆင်းလက်မှတ်တွေရတဲ့သူတွေအနေနဲ့တကယ်လုပ်ငန်းခွင်တွေမှာဘယ်လောက်တိုင်းတာထိသူတို့ဒီလက်မှတ်နဲ့အသုံးဝင်ပြီးတော့အလုပ်လုပ်နိုင်လဲဒီပုံမှာကျမတို့ဒီကဆရာမဒေါက်တာတင်ရွှေလုပ်ငန်းရှင်တယောက်လည်းဖြစ်တဲ့အတွက်ဒီပုံမှာပြောပြပေးပါအောင်ဘယ်လောက်တိုင်းတာထိဒီဟာအသုံးဝင်နိုင်မလဲရှင်ဒ
ဒီတင်နန်းသမားတွေကိုလည်းအမားတို့ကလည်းလူလားပါတယ်လိုအပ်တယ်နောက်ဒါပေမဲ့သူတို့ဒီတင်နန်းစင်းလက်မှတ်ကိုကင်ပြီးတော့အမားတို့စီရှောက်လာတာမျိုးတော့မရှိသေးဘူးဒါစက်ယုံတိုင်းလုပ်ငန်းတိုင်းမှာကိုလိုချင်တဲ့လူကိုလည်းအလို့ရှင်ဘက်ကမရတယ်လို့ကိုတက်ထားတဲ့ပညာကိုလည်းအသုံးချခွင့်မပေးနိုင်ဘူးဖြစ်နေတယ်ကျမလေးစောကဒီခေါ်လိုက်တိုင်းမှာအများနဲ့လက်ထောင်နဲ့3ခါလောက်ရှိပြီကျမမခေါ်ပြစ်ဘူးဟိုဘက်ကဘယ်ဘက်ကပါအပေါ်ဆုံးတန်းအမပါအမကဘာများဆွေးနွေးချင်တာလဲမသိဘူးเนาะကျမအကြောင်းအရာကိုမဆွေးနွေးခင်မှာကျမ NSS ကဆရာကိုမေးခွန်းမေးချင်ပါတယ်ဟုတ်ပြီ NSS ကဒီဝန်ထမ်းတွေရဲ့အရေးအချင်းတွေကိုစံသတ်မှတ်ပေးတဲ့1 2 3လေးအဲ့လိုမျိုးတို့အရေးအချင်းတွေကိုသတ်မှတ်ပေးတော့အလုပ်ရှင်တွေကရောဒီလက်မှတ်ကိုသူတို့ကအတိမတ်ပြုပေးမလားဥပမာသူ့ရဲ့ level က1ကြီးရှိနေပါစေ2ကြီးရှိနေပါစေဒီလုပ်ငန်းရှင်ကသူ့ကိုဒီအခြေခံလစာပြည့်မီအောင်မပေးနိုင်ရင်အဲ့ဆိုဆရာတို့ NSS နဲ့ရောလုပ်ငန်းရှင်နဲ့ဝန်ကြီးဌာနနဲ့ပူးပေါင်းပြီးတော့အရေးအချင်းနဲ့ပြည့်မီတဲ့ဒီလစာနဲ့ပြည့်မီတဲ့ခံစား권တစ်ခုပေးအောင်လုပ်ပေးဖို့အစီအစဉ်ရှိမလားလို့သိချင်ပါတယ်ဒီကတော့အတိမတ်ပြုမှုရဲ့လုပ်ငန်းရှင်တွေရဲ့လက်ခံမှုအတိုင်းအတာကိုပြောမယ်ဆိုကျွန်တော်တို့ဆောက်လုပ်ရေးစက်တာကိုပဲကျွန်တော်တို့ဥပမာပေးလို့ပါလေကျွန်တော်တို့ကာပင်တာကိုစင်တင်နစ်စစ်တဲ့လက်သမားနောက်အုပ်စီစင်တင်နစ်စစ်စစ်ကပ်ဖြတ်ပြီးလက်မှတ်တွေထုတ်ပေးနေပါလေဒါပေမဲ့လို့ကျွန်တော်တို့ကအစနစ်ရသွားရင်ဘယ်လောက်ပေးဖို့ဆိုတဲ့ဒါဥပဒေမျိုးတွေထွက်လာဖို့အတွက်ကတော့ဒါကျွန်တော်တို့ခုပြုပြင်ရေးဆွဲနေတဲ့2013လောက်ကိုင်းလင်းကျွမ်းကျင်မှုဖော်ပြတဲ့ဥပဒေကိုပြင်ဆွဲနေတဲ့အပိုင်းထဲမှာကျွန်တော်တို့အပိုင်းတစ်ပိုင်းလေးနဲ့ထည့်ထားပါမယ်ဘယ်လက်မှတ်ဘယ်ဆင့်ရလို့ရှိရင်တော့နောက်ပိုင်းမှာတော့ဒါဖြစ်လာမနိုင်မဲ့ဟာပါဟုတ်ကျေးဇူးပါဆရာဟုတ်ဆရာဦးမောင်ရှင်ဟုတ်စောစောကဒီ NSS ဆရာဆွေးနွေးသွားသလိုပဲဒီ NSS ဆရာလက်မှတ်ကိုလုပ်ငန်းရှင်တွေကအတိမတ်ပြုကြရဲဆိုတော့အဲ့ဒါဟုတ်လားဆရာအနေနဲ့လုပ်ငန်းရှင်တွေဘက်ကအမြင်ကိုလည်းသိချင်ပါတယ်ရှင်လုပ်ငန်းအမျိုးသား23မျိုးထဲမှာဆိုရင်ဥပမာပြောရမယ်ဆိုရင်ကျွန်တော်တို့ကလျှက်စစ်လုပ်ငန်းတွေနောက်တစ်ခုကတန်ရေးဆိုတဲ့လုပ်ငန်းတွေနောက်တစ်ခုကတန်လီတန်ခွေးနောက်တစ်ခုကကျွန်တော်တို့အုပ်စီရဲ့လုပ်ငန်းတွေပေါ့နော်အဲ့ဒီလုပ်ငန်းတွေမှာဆိုရင်ကျွန်တော်တို့ဒီ NSS လက်မှတ် certificate ရတဲ့အဆင့်တစ်ပေါ့နော်အဆင့်တွေကကျွန်တော်ထပ်မပါပြီမှာဆိုရင်တော့ဒါ1400ခန့်ကျွန်တော်ရရှိပြီးပါဖြစ်ပါတယ်ဒီဆရာကြီးတို့နဲ့ပူးပေါင်းပြီးတော့ကျွန်တော်တို့မာနီစမှုဆောင်ကော်မတီနဲ့ဒါဆောင်ရွက်ခဲ့တဲ့အနေအထားရှိပါတယ်ဟုတ်ကဲ့ဆရာကျေးဇူးပါရှင်ဟုတ်ကျမတို့ဆောဆောကမေးခွန်းမေးသွားတဲ့အမှာကိုပြန်ပြီးတော့မေးချင်ပါတယ်ရှင်အဲ့ဒါကဒီဆရာ2ယောက်ဆောဆောကဖြေသွားတယ်ပေါ့နော်ဒီဖြေပေါ်မှာအခြေအနေမှုရှိလားနောက်ပြီးတော့ဒါတွေလက်တွေ့ကြတယ်လို့ထင်လားရှင်အမအမြင်လေးပြန်ပြီးတော့ပြောပြပေးပါဦးဆရာကကျွမ်းကျင်မှုနဲ့ညီများတဲ့လစာကိုပေးတယ်လို့ကြားလို့ကျေးဇူးတင်ပါတယ်ဒီဖြေကိုကျင့်တတ်ပါတယ်တခြားနေရာဒေသတွေပေါ့နော်ဥပမာတချို့ဝန်ထမ်းတွေကအချိန်တွေအလုပ်လုပ်တာတက်တန်းကြာရှည်နေပြီဒါပေမဲ့လက်မှတ်မရှိဘူးပေါ့ဒီလိုနေရာအဓိကလိုအပ်တာတွေကဟိုတယ်ပိုင်းဆိုင်ရာဝန်ထမ်းတွေဖြစ်ပါတယ်တချို့ခေါင်းပုံဖြတ်ခြင်းတွေခံရပါတယ်လက်မှတ်မရှိဘူးဆိုပြီးတော့အဲ့တော့အဓိကအဲ့လိုမျိုးဟိုတယ်နေရာနဲ့ဆိုင်တဲ့နေရာတွေကိုလည်းလက်မှတ်ပေးစေချင်ပါတယ်ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ရှင်ဟုတ်ကျမတို့အခုဒီလုပ်ငန်းဝင်ထဲမှာဆိုလို့ရှိရင်ကိုယ့်ရဲ့အလုပ်နဲ့ပတ်သက်ပြီးတော့ပို့ပြီးတော့ကျွမ်းကျင်လာဖို့အဲ့ဒီကမှနေတစ်ဆင့်ပို့ပြီးတော့တိုးတက်အောင်မြင်လာဖို့အတွက်ကိုယ်တိုင်ဆိုရင်ဘယ်လိုကြိုးစားနိုင်မလဲအခုဒီမှာဆိုရင်တော့ဒီလိုမျိုးကျွမ်းကျင်မှုတွေရရှိဖို့အတွက်ကိုယ်တိုင်စူးစမ်းခဲ့ရတဲ့ဥပမာတစ်ခုကိုပြောပြပေးခြင်းပါတယ်ဒီဘက်က TV ကိုကြည့်ပေးကြပါရှင်ကျောင်းအားနေတဲ့အချိန်လေးဖြစ်တဲ့အခါကျတော့အထက်ကျောင်းဆက်ရုံမှာအမအလုပ်တင်လေးသွားလုပ်တယ်အဲ့အချိန်တော့အမတော့ချုပ်ရတဲ့နေရာလေးကကော်လန်နဲ့လက်ဖက်တွဲရတဲ့နေရာလေးပေါ့ဒီကောင်ကလိုင်းပြန်သွားမယ်လားတကယ်လို့ချုပ်နေရတော့မဟုတ်ဘူးဒီကောင်ကကအစိပ်ပိုင်းတစ်ခုလုံးကိုလည်းချုပ်ရတာမဟုတ်ဘူးတကူလုံးတွဲတက်ဖို့အဆင့်ရောက်ဖို့ဆိုတာလေဆရာမတွေကိုလေကိုလိုချင်ကြအောင်ပေါ့နော်မခိုင်းမချင်းချိန်ပိုလေးသမီးဒီနေ့ဆင်းပေးလို့ရတယ်ဒါမျိုးလေးကျမတို့မေးပြီးတော့လှုပ်ချင်ကိုင်ရင်စိတ်ကိုကျမပြခဲ့တယ်ပေါ့နော်မြင်းရှိတာပုံချပေးမရှိတာဘိုင်ယာတွေကချုပ်လုံးမှုစာရွက်တွေပေးတယ်အင်္ဂလိပ်လိုတွေပဲသူတို့ရေးလာစကားပြန်ပါတယ်ပါတဲ့ခါမှာသူတို့ကတခါတည်းဥပမာဆိုပါစို့ size spec လို့သူတို့ကပြောလိုက်တယ်ဆိုရင်ဒါကအတိုင်းတာစာရွက်အမကလည်းတခါတည်းနောက်ကလိုက်မှတ်တာပဲဒါတွေကိုအမတို့ကအလွတ်ကျက်တယ်အမနောက်ဆိုဒီ size spec လို့အမဘိုင်ယာကိုထိုင်းရပြောနိုင်တယ်ဒါဆိုတော့တီးတန့်သွားတင်တာမဟုတ်ဘူးလုပ်ငန်းခွင်ထဲမှာအမတို့ကြက်ကိုကြက်ရမှာသိကိုသိရမှာအောင်မြင်ဖို့အတွက်တို့ဒါအောင်မြင်နိုင်မလားမအောင်မြင်နိုင်ဘူးလားဒီလုပ်ကိုလုပ်လို့ရလားမရလားစကားပြန်မထားလို့ဘဲနဲ့ဒိုင်းရဲ့တကားပေါက်အောင်အမတို့ကပြောတယ်ပေါ့ပြောရင်းနဲ့ဒီတရုတ်ပြည်ကလာတဲ့ဒီတရုတ်တွေကြတော့ဘလို့မှသူတို့မူလမှာအင်္ဂလိပ်စကားပြောမပါလာဘူးမတတ်ဘူးဆိုတော့အခက်ထပ်တွေ့ပြန်ရောအဲ့တော့အမတို့ရေဒီယိုကက်ဆက်ကလေးနဲ့အားတဲ့အချိန်မှာထမင်းစားနားတဲ့အချိန်အဓိကဘာအောင်နားထောင်လဲမနှက်ဖန်ကတရုတ်နဲ့တွေ့ရင်ဘာပြောမှလဲပြောတဲ့စကားကိုအမတို့တန်းနာထောင်တန်းပြီးတော့တင်တယ်အဲ့မှာစပြောရင်နဲ့ဆို
အမတော်တော်လေးဒီတရုတ်စကားကိုပြောတတ်တဲ့ level အဆင့်တစ်ခုရောက်လာတယ်ကိုလုံချင်တာတစ်ခုကိုရည်ရွယ်ချက်တစ်ခုထားမယ်အောင်မြင်ဖို့အတွက်အမအလုပ်ကိုစူးစမ်းတယ်လုပ်ပြတယ်အရာအားလုံးအမသိကျင်တတ်ချင်စိတ်နဲ့သင်တယ်လက်ရှိအလုပ်မှာအမအကောင်းဆုံးလုပ်ဖို့ရယ်လက်ရှိအလုပ်မှာအကုန်လုံးကအမကိုလက်ခံဖို့ရယ်အဲ့ဒါအမရဲ့အဓိကစူးစမ်းအထောက်မှုပေါ့ကျမတို့ဒီမှာကြည့်ခဲ့ရတဲ့ဗီဒီယိုထဲမှာလိုပဲဘဝတက်လန်အတွက်ကိုယ့်ရဲ့လုပ်ငန်းတွေပို့ပြီးတော့ကျွမ်းကျင်ဖို့အတွက်ကိုယ်တိုင်စူးစမ်းခဲ့ရတဲ့အခြေအနေတွေကိုကြည့်ခဲ့ရတယ်ဒါပေမဲ့ကိုရီမှာဒီလိုမျိုးစူးစမ်းဖို့အတွက်အခွင့်အရေးတွေရဖို့ကိုဘွားရဲ့တလန်အောင်မြင်မှုတွေရဖို့အတွက်ဘယ်လိုမျိုးအခက်ခဲအဟန့်အတားတွေရှိနေလဲဆိုတာကိုကျမတို့ဒီကလူတွေရဲ့အတွေ့အကြုံတွေဒီကလူတွေရဲ့အသံတွေကိုကျမတို့ကြားချင်ပါတယ်အဲ့ဒီဘက်ကအသံတွေကိုကျမတို့စပြီးတော့နားထောင်ပါမယ်ရှင်ကျွန်တော်တကယ်ချင်းငယ်ကလေးကကွန်ပျူတာကိုအရန်စိတ်ဝင်စားတယ်အဲ့တော့ဒီကွန်ပျူတာဘက်ကိုအရန်ကိုလိုက်တယ်သူရဲ့အိမ်ကလည်းဒီ cyber cafe ဖွင့်ထားတယ်ဆိုတဲ့အခါကျတော့ဒီကွန်ပျူတာနဲ့ပတ်သက်ပြီးတော်တော်လေးလည်းရင်းနှီးမှုရှိရကျွမ်းကျင်မှုလည်းရှိတယ်သို့တော့ကံမကောင်းတဲ့ချက်က तू ကစာကိုစိတ်ဝင်စားတဲ့အခါကျတော့10တန်းအောင်စင်မရှိတယ်လက်တွေ့လုပ်ငန်းခွင်မှာ तू ကွန်ပျူတာပိုင်းနဲ့လည်းအရန်ကိုကျွမ်းကျင်လာတယ်ဒီ networking ဘိုင်းကို तू အရန်စိတ်ဝင်စားတော့အဲ့ဒီမှာလည်း तू ထက်ကလိုက်လာတယ်ဆိုတဲ့အခါကျတော့ तू ဒီပြင်မှာတင်တန်းနေတက်တယ်ကိုယ်တိုင်လည်းလေ့လာတယ်စီးပူးတယ်ဆိုရင်သူ့ရဲ့အဆင့်အရန်ကိုကောင်းနေပြီအဲ့တော့သူ့ရဲ့စိတ်ကူးရင်အိမ်မက်ကငါကုမ္ပဏီကြီးတစ်ခုကိုဝင်မယ်ဒီထက်ပိုပြီးတော့ကောင်းတဲ့နီးပညာပိုင်းတွေ तू လေ့လာခြင်းတယ်အကြီးကြီးတွေကို तू လုပ်ခြင်းတယ်အဲ့တော့ तू အလုပ်ဝင်လျှောက်တယ်သို့တော့သူ့ရဲ့အလုပ်ဝင်လျှောက်သမျှလျှောက်လွှာတွေဒီလူတွေခေါ်ဖို့အဆင့်ထိအောင်ဘယ်တော့မှရောက်မလာခဲ့ပဲနဲ့အခုချိန်မှာဆိုရင် तू ကိုယ်ပိုင်စီးပွားရေးလေးပဲလုပ်နေရတဲ့အချိန်မျိုးရှိတယ်ဒါကလည်းဆရာတို့ရဲ့အမြင်ကရောဘယ်လိုရှိတယ်လဲသူကိုယ်တိုင်ဒီကျွမ်းကျင်မှုရှိတယ်သို့တော့လုပ်ငန်းတွေဒီသူ့ကိုတစ်ခါမှလူတွေတောင်ခေါ်ခဲ့တဲ့အခြေအနေမျိုးမှာရှိတယ်ဆိုတော့အခုလက်ရှိကျွန်တော်တို့လူငယ်တွေရဲ့အခက်ခဲရလဲအဲ့ဒါပါပဲကိုယ်တိုင်ကျွမ်းကျင်မှုရှိတယ်လို့ယူဆလို့ကျွန်တော်တို့ရှောက်တယ်ဒါပေမဲ့လုပ်ငန်းခွင်နေစီကအခုတကယ်ချင်းကဘယ်လိုအလုပ်တွေကိုရှောက်တာလဲသူကဘယ်လိုကျွမ်းကျင်မှုတွေရှိရလဲရှင် तू က networking ဘိုင်းကိုရှောက်တာပါ networking ဘိုင်းရှောက်တယ်ဆိုတော့ तू ကုမ္ပဏီကြီးတွေလိုက်ရှောက်တယ်လို့ပြောပါတယ်ရန်ကုန်လေးထိအောင် तू သွားတယ်ဒါပေမဲ့အဆင်မပြေခဲ့ဘူးပေါ့အဲ့ဒါမျိုးလေးကိုကျွန်တော်သူ့ရဲ့ကျွမ်းကျင်မှုကိုပြသဖို့အထောက်ထားမရှိတာလားဘယ်လိုမျိုးလဲအလုံးလျှောက်လွာမှာ तू ကပညာရည်ချင်းထည့်ရတယ်ပညာရည်ချင်းမှာ तू 10တန်းအောင်လို့ပဲထည့်နိုင်ခဲ့တယ်ကျန်တဲ့ဟာကိုတော့ဒီကို KMD တို့ဘာလို့ပုံစံမျိုးမှာ तू တက်ခဲ့ဘူးတဲ့လက်မှတ်လေးတွေရှိတယ်အဲ့ဒါလေးထည့်ပေးထားတယ်ဒါပေမဲ့အဆင်မပြေခဲ့ဘူးပေါ့အဲ့ဒါလေးကိုသိချင်တာပါဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဒါတော့ကျမတို့ဒီ match ကိုမေးချင်ပါတယ်ရှင်ဒီကျွမ်းကျင်မှုလို့ပြောတဲ့အခါမှာစာရွက်ပေါ်မှာရှိတဲ့ကျွမ်းကျင်မှုနဲ့ကိုတကယ်ကျွမ်းကျင်ပါတယ်ကိုတကယ်လုပ်တတ်ပါတယ်ဆိုတဲ့ကျွမ်းကျင်မှုကဘယ်ဟာအရေးကြီးလဲရှင်အလုပ်ထဲကိုလုပ်ချင်တယ်ဝင်ချင်တယ်သူတို့မှာ certificate တွေတချို့ certificate တွေရှိတယ်တချို့ဆိုလို့ရှိရင်လည်း10တန်းမအောင်သေးတာမျိုးတွေရှိတယ်ဒါပေမဲ့အဲ့ဒီမှာအမတွေ့တာကတကယ်တမ်းကျတော့လုပ်ငန်းခွင်မှာအလုပ်ရှင်ကတန်ဖိုးထားတာဒီလုပ်သားအပေါ်မှာကျွမ်းကျင်မှုဘယ်လောက်ရှိတယ်ဆိုတာရယ်သူ့ရဲ့ experience ဘယ်လောက်ရှိတယ်ဆိုတာအပေါ်မှာပို့ပြီးတော့တန်ဖိုးထားတယ်လို့အမမြင်ပါတယ်အဲ့တော့ကိုယ်တိုင်ကအလုပ်ကိုခုနကတော့ပြောတယ်ပေါ့နော်မောင်လေးပြောလိုက်တဲ့ဟာမှာအလုပ်ကျွမ်းကျင်မှုသူဒီတင်တန်းနေတက်ထားတယ်သူအဲ့ဒါကိုလည်းဝါသနာပါတယ်သူအလုပ်လျှောက်တယ်မရဘူးဆိုတဲ့အခါမှာအမနည်းနည်းစဉ်းစားမိတာတခုကနံပါတ်1ကပါလဲဆိုတော့သူ CV ပြင်တာမှာနည်းနည်းလိုအပ်နေတယ်လို့မှချင်တယ်။တင်တန်းတွေကိုတက်လိုက်ပြီးတော့တင်တန်းအကောင်းမဲ့တက်တဲ့အရန်နာမည်ကြီးတဲ့တင်တန်းပဲတက်တဲ့တက္ကသိုလ်မှာပဲတက်တဲ့နောက်ဆုံးနိုင်ငံခြားမှာပဲသွားတက်တဲ့ဘယ်နေရာမှာပဲတက်တဲ့ကိုယ့်ရဲ့ landing ကအဓိကအရေးကြီးဆုံးပဲ။ကျွမ်းကျင်လုပ်သားတယောက်ရဲ့အခြေခံလိုအပ်ချက်ဆိုရင်ဘာတွေများဖြစ်မလဲရှင်။ဝေမျှပေးပါအောင်အားလုံးလည်းသိအောင်။ကျွမ်းကျင်မှုလို့ပြောတာနဲ့ဆိုရှင်ကိုအလုံးမဲ့အလုပ်ထဲမှာနီးပညာကျွမ်းကျင်မှုကိုပဲတွေးပြီးတော့အဆချင်းတန်းပြီးတော့မြင်ကြတယ်ပေါ့နော်တကယ်တမ်းကျတော့နီးပညာတွေမကောက်ဘူးမတို့မြန်မာနိုင်ငံမှာအရင်အရေးကြီးနေတာကအထွေထွေအသိပညာဗဟုသုတနော်ဒီ mindset ကိုချိန်မှုအတွက်အဲ့ဟာကလည်းအဓိကအရန်အရေးကြီးပါတယ်နီးပညာကလည်းတကယ်ကိုနီးပညာကိုစနစ်တကျနဲ့သင်ဖို့လိုပါတယ်နောက်တစ်ခုကလည်းကိုသင်လိုက်တဲ့နီးပညာကကိုတက်လိုက်တဲ့အကြောင်းတစ်ကြောင်းကခုနအမပြောသလိုပဲတကယ်ကိုယ့်ရဲ့ပညာအရေးချင်းကိုထောက်ပံ့ပေးနိုင်တဲ့အကြောင်းဖြစ်မဖြစ်ကိုတေချာစီစစ်ပြီးတော့ကိုကတက်ဖို့လိုတယ်ဟုတ်ကဲ့ကျေးဇူးပါဆရာမဟုတ်ကျမတို့အခုဒီနေ့မှာဆိုလို့ရှိရင်ဆွေးနွေးသွားတဲ့အကြောင်းအရာတွေလည်းအများကြီးကြားသိခဲ့ရပါတယ်ကျမတို့ဒီအလုပ်သမားတွေဘက်ကအခက်အခဲတွေရောနောက်အလုပ်ရှင်တွေဘက်ကသူတို့အမြင်တွေရောအများကြီးကြားသိသွားခဲ့ရပါတယ်အခုနောက်ဆုံးအနေနဲ့ကျမတို့ဥဆောင်ဆွေးနွေးရဲ့ဆရာဆရာမတွေကိုမေးခွန်းမေးချင်ပါတယ်ရှင်အဲ့ဒါကတော့ဆရာမတို့ကျမတို့ဒီနေ့ဆွေးနွေးပွဲကိုလာတယ်ဒီဆွေးနွေးပွဲကိုလာပြီးနောက်ပိုင်းကနေစပြီးတော့ဒီအလုပ်သမားတွေလုပ်ငန်းခွင်တွင်ကျွမ်းကျင်မှုတွေမြင့်တင်နိုင်မှုအတွက်ကိုယ့်အနေနဲ့ဆိုရင်ဘာအနေစလုပ်မယ်လို့ထင်လဲရှင်အဲ့ဒါကိုတော့ကျမတို့ဆရာမဒေါ်ရီမွန်ဆိုကနေစ
ပြီးတော့ပြပြပေးပါအောင်ဒါတော့ကျမတို့ဥဆောင်ဆွေးနွေးဆရာဆရာမတွေအားလုံးပြပြပေးစေချင်ပါတယ်ရှင်ဒီဝန်ကြီးဌာနအနေနဲ့တင်နန်းကျောင်းတွေကိုတိုးချဲ့ဆောက်ဖို့တင်နန်းတွေကိုဆက်ပြီးတော့ပို့ပြီးတိုးများဖွင့်ဖို့ကိုရည်ရထားတယ်ဒါပေမဲ့ဒီကလေးတွေပြောတဲ့အတန်တွေကိုကြားလိုက်တဲ့အခါမှာဘာသိရတယ်လဲဆိုတော့သူတို့တွေဟာလုပ်ငန်းခွင်ရဲ့ပြင်ပအချိန်တွေမှာသူတို့လုပ်ငန်းလုံနေတဲ့အချိန်မှာတင်နန်းတွေကဖွင့်နေတယ်ဆိုတော့လုံချိန်နဲ့တင်နန်းချိန်တွေတော့တိုက်နေကြတယ်အဲ့တော့သူတို့အတွက်အခက်အခဲရှိတယ်တက်ဖို့อ่ะအဲ့တော့ကျမတို့ကနောက်ဘာလို့စဉ်းစားမိတယ်လဲဆိုတော့နောက်ပိုင်းကျမတို့တင်နန်းဖွင့်တဲ့အခါမှာသူတို့အလုပ်ချိန်နဲ့လွတ်တဲ့အချိန်တွေပေါ့မနက်ပိုင်းမနက်စောကြီးပိုင်းညနေပိုင်းအဲ့လိုမျိုးကိုတိုးချက်ဖွင့်လှစ်သွားတဲ့နယ်အဲ့လိုမျိုးကိုလှုပ်ဆောင်တဲ့နယ်ဆိုပြီးတော့ပေါ့နော်တင်နန်းတွေကိုဖွင့်လှစ်တဲ့နယ်ဆိုပြီးတော့ကျမအတန်အခုရပါတယ်ဒီကညွှန်ကြားမှုပြောသလိုပဲလုပ်ငန်းခွင်ပြီးတဲ့ချိန်ညနေပိုင်းပေါ့နော်ညနေပိုင်းမှာကျွန်တော်တို့ကတင်နန်းတွေဖွင့်ဖို့ကစောသောကလေးကကျွန်တော်တို့ကဒီ GDC တို့ GDS တို့ကျွန်တော်တို့ကစက်မှုတင်နန်းကျောင်းတွေနဲ့ကျွန်တော်ချိတ်ဆက်ထားပါတယ်အဲ့ဒီအစီအစဉ်တွေလည်းကျွန်တော်ဆွဲနေပါတယ်အဲ့လိုတွေလုပ်ဖို့အစီအစဉ်ရှိတယ်နောက်တစ်ခုကဒီကလေးတွေတက်တဲ့ခါမှာလည်းသူတို့ရဲ့အခါကြီးဝင်နေမှုဖက်နဲ့ကျွန်တော်တို့လုပ်ငန်းရှင်တွေကစုပေါင်းပြီးတော့မှသူတို့ကိုကျွန်တော်တို့ FOC ပေါ့နော်တင်နန်းကိုလက်ကားရအောင်ကျွန်တော်တို့ကတင်ပေးဖို့အစီအစဉ်တွေလည်းရှိပါတယ်ကျေးဇူးများတင်ပါတယ်ကျေးဇူးပါဆရာဟုတ်မက်ဂျက်ဖြည်းဖြည်းအနေနဲ့ရောရှင်ဟုတ်အလုပ်ထဲမှာကိုကကျွမ်းကျင်ရဲတန်းနဲ့ဒီလာစာကိုကောင်းကောင်းမရဘူးဆိုတဲ့ဟာမျိုးတချို့ဒီမျက်နှာကြီးတွေခွင့်ရည်တွေဆုံးရှုံးနေတယ်ဆိုတာအဲ့ဒါကခုနကတော့ဘာကြောင့်ဒါတွေကလာရဒီမေကွန်းတွေဖြစ်လာရတာလဲဒီပြဿနာတွေဖြစ်လာရတာလဲဆိုတော့ဝန်ထမ်းတွေကအလုပ်ထဲကိုဝင်တဲ့အခါမှာသူတို့ကိုယ်တိုင်ကဝန်ထမ်းတစ်ယောက်အနေနဲ့သိရမယ်သိထိုက်တဲ့အလုပ်သမားဥပဒေတွေအလုပ်သမားအခွင့်အရေးတွေအလုပ်သမားရပိုင်ခွင့်တွေနောက်တစ်ခုကသူတို့ကိုယ်တိုင်ကအလုပ်သမားကောင်းတစ်ယောက်ဖြစ်ရေးတွေအဲ့ဟာတွေမသိလို့ဒီဟာတွေကနေစပြီးတော့လာတယ်ကိုယ့်ရဲ့နစ်နာခွင့်ပေါ့ကိုကကျွမ်းကျင်ခြင်းလုပ်ရတဲ့တန်းနဲ့မရဘူးဆိုတာဆုံးရှုံးတယ်ဆိုတာကကိုကဒါမျိုးကိုဘယ်လိုမျိုးအလုပ်ရှင်နဲ့ရင်ဆိုင်ပြီးတော့ဖြည့်ရှင်းရမလဲကိုယ့်ရဲ့ရပိုင်ခွင့်ကိုဆုံးရှုံးခဲ့ရင်တရားဥပဒေနဲ့ဘယ်လိုမျိုးသိအောင်လုပ်ရမလဲဆိုတာကိုမသိချင်းရနေပြီးတော့လာခဲ့တာပေါ့နော်ပြောရမယ်ဆိုလို့ရှိရင်တော့အဲ့တော့ဒါမျိုးကိုသက်ဆိုင်ရာတာဝန်ရှိတဲ့သူတွေနဲ့ဘယ်လိုမျိုးဖြည့်ရှင်းရမလဲဆိုတဲ့ဟာမျိုးကိုအထွေထွေပခုတုတတွေကိုသိအောင်ပို့လုပ်သွားမယ်ဆိုပြီးတော့အမရည်ရွယ်ထားပါတယ်ဟုတ်ကျေးဇူးပါအမဟုတ်ဆိုတော့ဆရာမဒေါ်တင်နေရွှေအနေနဲ့ရောရှင်ဘာနေစလုပ်မလဲရှင်ဒီကနေစလုပ်ငန်းရှင်ဘက်အနေနဲ့ကလည်းကျွန်တော်တို့ဒီမှာ idea တစ်ခုရတာကကျွန်တော်တို့အခုလုပ်ငန်းခွင်အတွင်းမှာရှိထားတဲ့အလုပ်သမားတွေကတင်တန်းတက်ချင်အောင်ကျွန်တော်တို့အရေးချင်းတွေတကယ်တက်ချင်တဲ့သူတွေလားတကယ်ကိုရချင်တဲ့ဟာဆန်းစစ်ပြီးတဲ့အချိန်မှာသူတို့တွေအနေနဲ့အလှည့်ကြပေါ့ဒါမျိုးလူစားထိုးပြီးလုပ်ငန်းခွင်လည်းမပြည့်ရအောင်ဒီမှာရှိထားတဲ့တကယ်အရေးချင်းရှိတဲ့အလုပ်သမားတွေလည်းတိုးတက်လာအောင်ဒါအားလုံးအတွက်ကောင်းမှုပါပဲဒီလိုမျိုး idea တွေနဲ့ကျွန်တော်တို့အကုန်လုံးဖွဲ့စည်းပြီးတော့စိတ်ဝင်ရှိထားတဲ့ management team အနေနဲ့လည်းဒါဘယ်လိုလုပ်ကြရင်ကောင်းမလဲဆိုတဲ့ဟာမျိုးတွေနဲ့ကျွန်တော်တို့ညှိနှိုင်းတိုင်ပင်သွားမှာပါဟုတ်ကဲ့ကျေးဇူးပါရှင်ဟုတ်ကဲ့ပါရှင်ဟုတ်ကျွန်တော်တို့ဒီနေ့မှာဆိုရင်လုပ်ငန်းခွင်အတွင်းကျွမ်းကျင်မှုတွေမြင့်တင်နိုင်ဖို့အတွက်အကြောင်းအရာမှာဆွေးနွေးသွားတာဆိုရင်အလုပ်သမားတွေဘက်ကအခက်အခဲတွေရောဒီအလုပ်ရှင်တွေနောက်ပြီးကျွန်တော်တို့ဥဆောင်ဆွေးနွေးတဲ့သူတွေဘက်ကအကြံပြုချက်တွေရောကျွန်တော်တို့အများကြီးကိုကြားသိခဲ့ရပါတယ်အခု TBCC ဝင်ကြည့်ရှုနေတဲ့သူတွေအနေနဲ့လည်းကျွန်တော်တို့ဒီနေ့ဆွေးနွေးသွားတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဝေဖန်အကြံပြုချင်တာတွေရှိရဆိုလို့ရှိရင် Facebook မှာမြန်မာလိုရေးကြည်အားလို့ရိုက်ရှာပြီးတော့လာရောက်ဝေဖန်အကြံပြုနိုင်ပါတယ်ရှင်အခု TBCC ဝင်ကြည့်ရှုနေတဲ့သူတွေရောဒီနေ့ဆွေးနွေးပွဲထဲမှာကိုယ်တိုင်ကိုယ်ကျပါဝင်ပြီးတော့ဆွေးနွေးသွားကြတဲ့သူတွေရောဥဆောင်ဆွေးနွေးသွားတဲ့ဆရာဆရာမတွေရောအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်အလုပ်သမားတိုင်းမှာအလုပ်သမားခွင့်ရေးရှိပါတယ်အလုပ်သမားတွေရဲ့အခွင့်အရေးတွေကိုဆွေးနွေးဖို့ရေကြည်အားကအမြဲဆင်သင့်ရှိနေပါတယ်ရှင်